ပမာတိုက်ခံတွေရောပမာဆွေးရကပါဆန္ဒပြလိုက်ပြခနိုင်နှင်းလိုက်ဖြစ်နေတဲ့နိုင်ငံရေးပဋိပက္ခကိုနှစ်ဖက်စလုံးရှုံးနေတဲ့သူတို့ဖြစ်ပမာလူမျိုးတွေအတွက်မြန်မာပြည်သူတွေအတွက်တပည့်မြန်မာပြည်သူတွေအတွက်နှဆုံးရှုံးနေတာစီတဲ့အခြေအနေတစ်ခုဖြစ်မြင်ကြမယ်ဆိုရင်တော့ ဒီမိုကရေစီအပြောင်းအလဲဖြစ်ဖို့အခွင့်အလမ်းဟာအရန်တိုးတက်လာပါပြီဆိုလိုတာကဗမာလူထောင်တောင်းလောက်ကိုလမ်းပေါ်ထွက်ဆန္ဒပြအောင်လုပ်တာလုပ်နိုင်တာနဲ့အစဉ်စစ်စီမံအုပ်ချုပ်အမိန်ပေးနိုင်တဲ့ တမရော်ဆိုးရကိုချုပ်ချနိုင်မှာမဟုတ်ဘူးလို့ပမာတက်ခံတွေကသဘောပေါက်မယ်ဆိုရင်ဒီမိုကရေစီစနစ်ရှိဖို့တွားနိုင်ဖို့အခွင့်အလမ်းအလုံးတိုးတက်လာပါပြီအလားတူပဲအေးအမတုံးမနဲ့အကြမ်းဖက်မှုကိုမတုံးနေပဲနဲ့သူတို့ရဲ့ပုဂ္ဂိုလ်ရေးရ အမျိုးသားရေးတန်ဖိုးတွေကိုကာကွယ်နိုင်မှာမဟုတ်ဘူးလူတူချောက်ချင်းစီရဲ့အကျိုးစီးပွားနဲ့တမရော်ရဲ့အကျိုးစီးပွားနိုင်ငံရဲ့အကျိုးစီးပွားကိုကာကွယ်နိုင်မှာမဟုတ်ဘူးလူတူချောက်ချင်းစီရဲ့ legacy အဖွဲ့စည်းရဲ့ legacyကိုတည်ထောင်နိုင်မှာမဟုတ်ဘူးတိုင်းပြည်ကိုအေးအေးချမ်းချမ်းအုပ်ချုပ်နိုင်မှာမဟုတ်ဘူးလို့ဗမာတမရော်ဆိုရက တဘောပေါက်နားလည်မယ်ဆိုရင်လေဒီမိုကရေစီအပြောင်းအလဲကိုဖြစ်ဖို့အခွင့်အလမ်းတိုးတက်လာပါပြီလို့ဆိုနိုင်ပါတယ်ဒါပေမဲ့လူထောင်ပေါင်းတောင်းပေါင်းများစွာကိုလမ်းမထွက်ဆန္ဒပြနိုင်တယ်လို့ဗမာဆိုအတိုက်ခံတွေကခံကြွကြွမြောက်ကြွမြောက်ကြွလုပ်မယ်ဆိုရင်လူထောင်ပေါင်း တောင်ပေါင်းများစွာကိုဆန္ဒပြနေတဲ့လူကိုဖြိုခွဲခြင်းဖြိုခွဲမယ်ဆိုရင်ဖြိုခွဲနေရာမှာလူဒသဇင်လောက်နှစ်ဒသဇင်လောက်တည်မယ်ဆိုရင်ခုလသမဂ္ဂလုံခြုံရေးကောင်စီကဝင်ရောက်ဆွတ်ဖွဲ့နိုင်မယ်လို့ဗမာတိုက်ခံတွေကထင်နေရင်ဗမာဒီမိုကရေစီအပြောင်းအလဲဖြစ်ဖို့အခွင့်အလမ်းဟာ အဲ့ဒီအပြောင်းအလဲအေးဂျင်တဲ့အပြောင်းအလဲဖြစ်ဖို့မျှော်လင့်ချက်ကတိတ်မကောင်းပါဘူးအလားတူပါပဲအများနိုင်ငံတွေဆွေကမထူးသဖြင့်အင်္ဂလိပ်စကားပြောဗြိတိသျှအမေရိကန်ဩစတြေးလျစတဲ့နိုင်ငံတွေစီကလူအေးအားနည်းပညာအေးအားထောက်ပံ့မှုကိုရထားတဲ့ အပေါ်စီးတိုက်ခံတွေကိုဖြိုခွင်းနိုင်တယ်လို့မြန်မာဆွေရကကိုကိုကိုယုံကြည်မှုရှိမယ်ဆိုရင်လဲဆန္ဒလမ်းပေါ်ထွက်ဆန္ဒပြလိုက်ဆန္ဒပြမှုတွေကိုဖြိုခွဲလိုက်အလိုပြန်ဖြစ်ဖို့ဟာရှောင်လွှဲဖို့မရနိုင်ဘူးလို့တဲ့အခြေအနေမျိုးဖြစ်နိုင်ပါတယ်